ရှိတဲ့ CapCut ထဲကိုဝင်လိုက်ပြီးတော့ New Project ထဲကိုဝင်လိုက်ပါပြီးလို့ရှင်ရွေးချယ်ထားတဲ့ပုံတစ်ပုံကိုကျွန်တော်တို့ဗီဒီယိုပုံကိုရွေးရပါမယ်အဲ့ဒါကို add လုပ်ပေးလိုက်ပါအဲ့တော့ရွေးချယ်ထားတဲ့ဗီဒီယိုကို play ကြည့်လိုက်အောင်ပါအဲ့တော့ဒီဗီဒီယိုလေးကတော့လူတစ်ယောက်မျက်စိဘေးမှာလမ်းလျှောက်တဲ့ပုံပဲဖြစ်ပါတယ်လမ်းဖြတ်လျှောက်သွားတဲ့လူရဲ့အရေးပျောက်ကွယ်တဲ့အထိကျွန်တော်10စက္ကန့်စာလောက်ဒီဗီဒီယိုကလစ်လေးကိုဖြတ်တောက်ချင်ပါတယ်ဒါကြောင့်မလို့ဒီဗီဒီယိုကလစ်လေးကို select လုပ်လိုက်ပါမယ်ဖိထောက်ပြီးတော့ပြီးလို့ချင်းအောက်က split နှိပ်ပြီးတော့ဖြတ်လိုက်ပါမယ်ပြီးရင်မလိုတဲ့နောက်ဖက်အပိုင်းကိုကျွန်တော်ထောက်ပြီးတော့ရင် delete လုပ်ပြီးဖြတ်ချလိုက်ပါမယ်ဒါဆိုရင်ကျွန်တော်10စက္ကန့်စာအပိုင်းလေးတစ်ခုဗီဒီယိုအပိုင်းလေးတစ်ခုရရှိပါပြီဗီဒီယိုရဲ့ရှေ့အပိုင်းမှာလည်းပဲပုံနေတဲ့အပိုင်းကိုထပ်ပြီးတော့ဖြတ်လိုက်ချင်ပါသေးတယ်ဒါကြောင့်မို့လို့ select လုပ်လိုက်မယ်ပြီးရင် split နှိပ်ပြီးတော့ဖြတ်မယ်ပြီးရင်ပုံနေတဲ့အရှေ့အပိုင်းကိုထောက်ပြီးတော့ရင် delete နှိပ်ချလိုက်ရင်ဒီရှေ့ပိုင်းလည်းပြတ်သွားပါပြီပြီးတော့ကြံခဲ့တဲ့အပိုင်းလေးဟာ9စက္ကန့်စာလောက်ပဲကြံခဲ့မှာပါဗီဒီယိုတွေကရုပ်ပုံရဲ့ဖြတ်တောက်လို့တဲ့ကိုယ်အနေထားအကောင်းဆုံး position ကိုရွေးချယ်ပေးဖို့လိုပါတယ်ခြေစုံကြတဲ့အနေအထားကိုရွေးချယ်လိုက်ပါမယ်အဲ့ဒီအတွက်ကိုကျွန်တော်ကဒီဗီဒီယိုကလစ်ကိုထောက်လိုက်မယ်ပြီးလို့ရှိရင်အောက်ကပေါ်လာတဲ့ split ကိုနှိပ်ချလိုက်မယ်ဒါဆိုရင်ဗီဒီယိုနှစ်ပိုင်းပြတ်သွားပါပြီအဲ့တော့ကျွန်တော်ဖြတ်တောက်တဲ့နေရာဒီလမ်းလျှောက်တဲ့လူရဲ့ခြေစုံကြတဲ့ပုံစံလေးမှာဖြတ်တောက်မိရတာဖြစ်သွားပါပြီအဲ့ဒီ select လုပ်ထားတဲ့နောက်အပိုင်းလေးကိုကျွန်တော်အောက်တန်းက overlay ရှာပြီးတော့နှိပ်ပေးလိုက်ပါမယ်အဲ့ဒါဆိုလို့ရှိရင်ဒီဗီဒီယို layer ဟာအောက်လွှာကိုရောက်သွားပါပြီအဲ့တော့အပေါ်မှာကျန်ခဲ့တဲ့ပထမ layer ကိုပြန်ထောက်ပါမယ်ထောက်ပြီးတော့ရင်ကျွန်တော်တို့ဘားသားမှာကျွန်တော်တို့ freeze ကိုရှာပါမယ်အဲ့ freeze ကိုနှိပ်ပေးလိုက်ပါမယ်အဲ့ဒါဆိုလို့ရှိရင်ရက်လက်ရဲ့အနေထားပုံအသေးကိုသူထပ်ပြီးတော့ဗီဒီယိုတစ်ခွက်ထပ်ပြီးတော့ဖြည့်ဆွတ်ပေးပါတယ်အမှန်တော့ရက်နေတဲ့ပုံကို screenshot ရိုက်ပြီးတစ်ခွက်ထပ်ဖြည့်တဲ့သဘောပါပြီးတာနဲ့အောက်က layer ကို select လုပ်မယ်ပြီးလို့ရှိရင်အောက်မှာ remove background ဆိုတာလေးကိုနှိပ်ပေးရပါမယ်အဲ့တော့ remove background နဲ့နှစ်မျိုးရွေးချယ်စရာပေါ်ပါတယ်အဲ့ဒီမှာ remove background ကိုပဲထပ်နှိပ်ပါမယ်အဲ့တော့ background ကိုဖြတ်နေကြအောင်ရာခိုင်နှုန်းပြပါပဲပြီးတာနဲ့ background ဖြတ်ပြီးကြအောင်ပြပါတယ်အဲ့တော့အောက်က layer ကိုရှေ့ကိုရွှေ့ကြည့်အောင်အဲ့တော့ယခုလိုပိုကိုပွားလေးထွက်လာတဲ့ပုံစံကိုတွေ့ရပါလိမ့်မယ်ရုပ်ရှင်တွေထဲမှာဆိုလို့ရှိရင်ဝိညာဉ်ကိုပွားလေးထွက်တဲ့ပုံကြီးကိုမိန်လေးပဲပြတတ်ပါတယ်အဲ့တော့အဲ့လိုပုံရအောင်ဘယ်လိုပြန်လုပ်မလဲဆိုတော့ကျွန်တော်တို့ဒီအောက်ကမြားလေးကိုနှိပ်လိုက်မယ်နှိပ်လိုက်ရင်အခုလို splice ဆိုတဲ့ application ကိုနှိပ်ရပါမယ်အဲ့တော့ splice ထဲမှာကျွန်တော် normal အုပ်စုတွေကပဲရိုးရိုးလေးပဲကျွန်တော်တို့ဒီဘားတန်းလေးကိုချိန်ညှိပေးရမှာဖြစ်ပါတယ်အဲ့တော့သူ့ကို short လိုက်ရင် opacity ရော့တဲ့သဘောပါပဲအဲ့တော့ scale ကို54လောက်ထားလိုက်ရင်ဖြင့်ဝိညာဉ်ကိုယ်ကပုံရိပ်ပုံစံလေးကမှိန်လေးဖြစ်သွားပါလိမ့်မယ်ကိုပွားပုံရိပ်ကလေးကိုမူရင်းပုံထက်မတိမတာနည်းနည်းလေးကြီးပေးထားတာပိုပြီးကောင်းပါလိမ့်မယ်ဒါကြောင့်မတိမတာနည်းနည်းလေးမဆိုးရုံလေးပေါ့နည်းနည်းလေးချက်ပေးထားတာပိုကောင်းပါလေအဲ့လိုချက်ပေးထားလိုက်ပါနောက်တစ်ခုကတော့များသောအားဖြင့်ဒီကိုပွားပုံရိပ်ထွက်လာတာကိုကျွန်တော်က slow motion နဲ့ပြသရင်ပို့ပြီးတော့သဘာဝကျနိုင်ပါတယ်ဒါကြောင့်မလို့ဒီ slow motion effect တွေထည့်ဖို့အတွက်ကိုအောက်ကမြားတာနှိပ်ပေးလိုက်ပါပြီးရင် speed ဆိုတော့နှိပ်ပေးလိုက်ပါအဲ့မှာ normal လို့ထပ်ရွေးပေးပါပြီးလို့ရှင် speed ထဲမှာကျွန်တော်3.9အစပေါ့နော်အဲ့တော့ short ပြီးတော့ကျွန်တော်ပြပေးလိုက်ပါအဲ့ဒါဆိုလို့ရှင်အောက်ကဗီဒီယိုကလစ်ကလည်းရှည်သွားပါတယ်ပြီးဒါကြောင့်မလို့အထက်အောက်ညီအောင်လို့အပေါ်က layer ကိုလည်းပဲတစ်ထပ်တည်းချအောင်ဆွဲဆန့်ပြီးတော့အပေါ်အောက်ညှိယူလိုက်ပါဟုတ်ကဲ့ပါဒါတွေအားလုံးပြင်ဆင်ပြီးသွားပြီဆိုရင်ကျွန်တော်ဗီဒီယိုလေးကိုအစအနေပြန်ဖွင့်ကြည့်လိုက်အောင်ပါဟုတ်
ဟုတ်ကဲ့ပါ okay သွားပြီဆိုရင်တော့ကျွန်တော် export ထုတ်ဖို့အတွက်ကိုအပေါ်ကမြားကိုနှိပ်ပေးလိုက်အောင်ပါနှိပ်ပေးလိုက်ရင်ဗီဒီယိုကို export လုပ်နေပါပြီအဲ့တော့ဗီဒီယိုထုတ်ပြီးပြီဆိုရင်ဖုန်းထဲတင်ထားခြင်းတော့ဒန်းနှိပ်ပြီးတော့တင်ထားလို့ရပါတယ်ဟုတ်ကဲ့ပါပုံရိပ်ကိုပွားလေးဒါမှမဟုတ်ဝိညာဉ်ကိုပွားလေး CapCut နဲ့ဖန်တီးပြုလုပ်ပုံလည်းဖြစ်ပါတယ်အဆင်ပြေကြလိမ့်မယ်လို့ယူဆပါတယ်ဗီဒီယိုကိုနှစ်သက်သဘောကျတယ်ဆိုရင်ဖြင့် like လေးလုပ်ပြီးတော့ရင်တငယ်ချင်းများစီ share ပြီးတော့မျှဝေပေးကြပါဦး Kantkaw knowledge sharing channel ကိုလည်းပဲ subscribe မလုပ်ရသေးတဲ့မိတ်ဆွေများလည်းပဲ subscribe လုပ်ပြီးတော့အားပေးကြပါဦး subscribe လေးကခွန်အားတစ်ခုပါပဲ bell ကောင်းလုံးလည်းနှိပ်ခဲ့ပေးပါရှေ့ထွက်လာမယ့်ဗီဒီယိုမှာထပ်မံဆုံနေကြပါစို့အားလုံးကိုကျေးဇူးတင်ပါတယ်ကြမ်းမှချမ်းသာကြပါစေ